Pelvish နဲ့တူတူ English idioms တချို့လေ့လာကြည့်ရအောင် ပထမဆုံးတစ်ခုက Don't judge a book by its cover ဖြစ်ပါတယ် Don't judge a book by its cover ဆိုတဲ့စကားရဲ့အဓိပ္ပာယ်ကတော့သူ့ရဲ့ဆိုရိုးထဲမှာနေအဖြေပါပြီးသားပဲဖြစ်ပါတယ်သူဆိုလိုချင်တာကတော့ကျွန်တော်တို့စာအုပ်တစ်အုပ်ကိုဝယ်တဲ့အခါအစားအသောက်တစ်ခုကိုစားတဲ့အခါနောက်ဆုံးလူအသစ်တစ်ယောက်နဲ့ဆမ်းပြီးတွေ့ကြည့်တဲ့အခါမှာသူ့ရဲ့အပြင်ကပုံမှန်တဲ့စာအုပ်ရဲ့ cover အစားအသောက်ရဲ့ပုံစံကြည့်ပြီးဆုံးဖြတ်လို့မရဘူးပေါ့နော်အစားအသောက်ဆိုလဲစားကြည့်မှသာလူဆိုလို့ရှိရင်လည်းကျွန်တော်တို့ပေါင်းကြည့်မှသာစာအုပ်ဆိုလို့ရှိရင်လည်းဖတ်ကြည့်မှသာသူ့ရဲ့အတွင်းထဲမှာပါတဲ့အနှစ်သာရရဲ့အဓိပ္ပာယ်ကိုကျွန်တော်တို့သိရမှာဖြစ်ပါတယ် ဒုတိယတစ်ခုကတော့ easy come easy go ဖြစ်ပါတယ် easy come easy go ရဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့လည်းကူကူနဲ့ရရှိတဲ့အောင်မြင်မှုကကြာရှည်မခံဘူးအလွယ်တကူနဲ့ရရှိတဲ့ပစ္စည်းကအလွယ်တကူပဲပြန်ပြီးဆုံးရှုံးတတ်တယ်သူ့ရဲ့အောင်မြင်မှုကကြာရှည်မခံဘူးကျွန်တော်တို့ဈေးပေါ်ပေါ်နဲ့ရတဲ့ပစ္စည်းဆိုလို့ရှိရင်လည်းအပြတ်မဲ့နေလို့ပြောချင်တာဖြစ်ပါတယ် နောက်ဆုံးတစ်ခုကတော့ better late than never ဖြစ်ပါတယ် better late than never ရဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့ဘာမှမရှိထားတဲ့ဆာလို့ရှိရင်တခုခုရှိထားတာကတော်သေးတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကျွန်တော်တို့စာမွေးမှာအမှတ်ပေါင်း100ပေးရဆိုလို့ရှိရင်ကျွန်တော်စာမွေးကြာသွားတာထက်အမှတ်40နဲ့အောင်တာတော်သေးတယ်လို့ပြောလို့ရဆိုတဲ့အနေထားပေါ့နော်ကျွန်တော်တို့နောက်ကျတဲ့အချိန်မှာဆိုလို့ရှိရင်လည်း bus ကားနဲ့သွားလို့ရှိရင်နိုင်ရွယ်နောက်ကျမယ် taxi နဲ့ဆိုလို့ရှိရင်15မိနစ်နောက်ကျမယ်နောက်ကျမဲ့ချင်းအတူတူ taxi နဲ့သွားပြီး15မိနစ်နောက်ကျတာပိုပြီးကောင်းတယ်လို့ပြောချင်တာဖြစ်ပါတယ်